ဥက္ကောင်းကခရစ်တော်ခန္ဓာကိုယ်ကယုံကြည်သူဆိုရဲခရစ်တော်ရဲ့အတ္တနဲ့ဆက်ဆက်နေတဲ့ခရစ်တော်ရဲ့ခန္ဓာကိုဖြစ်ခြင်းကိုကျွန်တော်တို့ကတဘောပါပြီးဖြစ်တယ်အဲ့တော့သူကလေအဲ့ဒီအတ္တနော်ဆိုတဲ့ခန္ဓာကိုယ်ကခရစ်တော်ဆိုတဲ့ဥက္ကောင်းရဲ့အောက်မှာရှိနေတဲ့အတွက်သူကဘာရှိပြီးသားဆို anointing ရှိပြီးသားဖြစ်တယ်နော်ပြီးတော့ကျမ်းစာမှာပြောတယ်ဖခင်ကanointလုပ်ရင်သူကဥကောင်းကနေပဲစပြီးတော့လောင်းမှာဖြစ်တယ်ဟိုခန္ဓာကိုယ်ပေါ်မှာမလောင်ဘူးသူကျွန်တော်သိပြီးစာလံတရား33မှာနော်ကျွန်တော်နည်းနည်းဖတ်လိုက်မယ်ညီကိုတို့သည်သဘောတူလဲပေါင်းဖော်ကြည့်ဇာတိအရာမှာအလွန်ကောင်းပေ၏ အဲ့တော့နေ့လည်ကျွန်တော်တို့ပြောခဲ့ပြီးညီကိုလို့ပြောတာကဒီကနေ့အဲ့ဒီသဘောကိုပဲဖခင်ကလို့ခြင်းတယ်ခုနကသူကဆရာပါငါကတပည့်ပါဆိုတဲ့အရာကသူဘော်ဒီထဲမှာအလိုမရှိဘူးဒါပေမဲ့ဆရာလို့အတိမတ်ပြီးပြီးတော့လေးစားသမှုနဲ့ခေါ်တာဒါကမမှားဘူးเนาะဒါပေမဲ့သူရဲ့ဆက်ဆက်နေရာအင်္ကာချင်းဖြစ်တဲ့အတွက်ညီကိုတဲ့သဘောအဲ့ဒီသဘောမှာပေါင်းဖော်ဖို့ခရစ်တော်ကိုအတူတူကဝန်ခံဖို့ဖခင်
pong po jin ha be ao ma shi pi lo ba ri phit ni de le a yong i kaung ma kaung paw ma laung lye tu i mou sait to si ywe le zut tan aw cha daw nan da si ka to phi di ni ko re ye krypton na ma na tabaw pu tu pi lo su wi de ayat ga ba na tu de so ro tu ga a ro ye kaung paw ma long light day, big day, cigar, gangan, and mosaic and lezzo down, charas or terrible. They become a pump of chin and lemma. Anointing a shibida. Big day, a shibida. Today, bro, to God, the Nigoria pump of chin, a balo siamus or big day good, and the Josa Yusha Zamlo. To God, cryptos or a yard had a tenet to every attempt to the one will your founding succession about to meeting a bad ball go to happy as well. ဖိတ်သိရှိပါတယ်ဆိုတဲ့သဘောအဲ့ဒီအပေါ်မှာဖိတ်သိရှိနေတယ်နော်အဲဟေရမုန်တောင်နဲ့ဇီယုန်တောင်ရုပ်ပေါ်တော့ကြာတော့နင်းကဲတို့ဖြစ်၏ဒါသူကပြန်ပြီးတော့ဟိုဘယ်လိုအနှစ်တာရရှိတယ်ဆိုတော့ပြန်ပြီးတော့ပြောတာနီကိုသဘောတူတဲ့သဘောတူပြီးတော့ပေါင်းတာကောင်းတယ်အလွန်တက်တယ်ဘာနဲ့တူတယ်လဲဆိုတော့အာရုံပေါ်မှာရစ်ပရောဟိတ်ပေါ်မှာဥကောင်းကနေစပြီးတော့နောင်လိုက်တဲ့ဖိတ်သိရှိတယ
gown so re crypto si gan ni si sin bi da crypto si ma shi bi da so a baitai si ko long mae so yin le be gown ga ni be sa long da phit de so yin u gown ga yin sa da phit de u gown so re crypto corona ga anointed one so ro a di u gown ne atat ne set set pi lo bound tin ni le niya ha a di anointing ga shi bi da le no a lo ติยอมมาเปลี่ยนจี้เห็นแล้วเว้ยถ้ากูตุ้ยอ่ะติยอเนี่ยมาพี่เห็นจนตั้วตีดาเนี่ยจนเสร็จไปแล้วเปล่ามั้ยเนาะติยอเนี่ยมาติยอเนี่ยมาบาเปล่าตะเลยส่วนติณโตดิตันเส้นดอมูดอพญาอีเล่มะไปใต้เจซูดอโหขันยาล้วยคัดติ้งดออย่าดอกูตีจ้ะอ๋อพี่ติณโตดิถ้ายงจีดูโหเปล่าเนี่ยญีโกเลยเปล่านะ တန်ရှင်တော်မူသောဖရာဤလက်မှဘိသိက်ဂျေဇုတော်ကိုခံရ၍ဒါဆိုရင်ဘိသိက်အနွိုက်တင်းကိုဘယ်ကရရတာလဲဆိုတော့တန်ရှင်တော်ဖရာစီကရတာဖြစ်တယ်တစုံတယောက်သောသူစီကရတာမဟုတ်တစုံတယောက်သောသူကပေးတာမဟုတ်တစုံတယောက်သောစီကတောင်းယူလို့ရတာလည်းမဟုတ်သူကခရစ်တော်၌ရှိသောယုံကြည်သူအဲ့ဒီပေါင်းပေါ်ခြင်းထဲမှာရှိတဲ့သူဟာ ဘယ်ထဲမှာရှိနေပြီးသားလဲဆိုတော့ဘိသိက်ထဲမှာရှိပြီးသားအဲ့ဒီဘိသိက်ကိုပေးတာကလည်းပဲခုနတစုံတယောက်ကလက်စစ်ကမ်းပြီးတော့ပေးလိုက်တဲ့အရာမဟုတ်လို့လိုချင်လို့
no ho taung khan yu sia lo le a ya le ma ho nga da so nga ro su taung na ma la ma ma ba au no tin san da shi lo tin lo jin lo phaya thakin lo tin saka pyo da ma ma au dai mai phaya phwin pya mai a ya ga dei ma a ro tin do di tan shin do mu do phaya I le ma bait tait jesu do ko khan ya yue khat tain do a ya do ko ti ja I nge 29 တန်ရှင်းတော်မူသောဖရာဤလက်မှာတင်တို့ခံရသောဘိသိက်ဂျေဇူးတော်သည်တင်တို့၌ရှိသည့်ဖြစ်၍ဒါဆိုအနွိုင်းတင်းကဘယ်ကပဲရလဲဆိုတော့တန်ရှင်းတော်ဖရာဤလက်ထံကရလာတဲ့အရာဖြစ်တယ်။ဒါကြောင့်ဒီသဘောတဘာဝနဲ့ဒီနှုတ်ကပတ်တော်ရဲ့အခွင့်အာဏာကိုကျွန်တော်တို့ကသဘောတူဖို့ပဲ။သဘောတူပြီးတော့အဲ့ဒီအထက်ထဲမှာညီကိုချင်းသဘောတူပြီးတော့ပေါင်းဖော်နေဖို့ပဲ။ဒါဆိုရင်အဲ့ဒီအရာကဘာဖြစ
ဥကောင်းနဲ့ဆက်ဆက်နေတဲ့ခန္ဓာကိုယ်ဆိုအတင်းတော့ဟာတကယ်ပဲဥကောင်းရဲ့အောက်မှာတကယ်ပဲသဘောတူပေါင်းနေအဲ့ဒီအနွိုင်းတင်းကရှိကိုရှိတယ်နော်ခုနပြောလို့လောက်ယူစရာမလိုတောင်းယူစရာမလိုပေးစရာလည်းမလိုရှိကိုရှိပြီးသားပေါ်ကိုပေါ်လာဒါပေမဲ့အဲ့ဒီပေါ်လာရမယ့်အခြေအနေကိုဝန်ခံတဲ့သဘောတူချင်းတော့သဘောပေါက်လို့ရပါဘူးအဲ့ဒီအခြေအနေလို့တော့သဘောပေါက်လို့ရတယ်နော်ဒါဆိုရင်သဘောတ
ဒီကြိုက်တဲ့ငါတို့အဖွဲ့ကတော့ဒီဝါဒတစ်ခုမှအဲ့သဘောတူတာလားเนาะသဘောတူရမယ်ဟိုဘိသိက်ကိုပေါ်လွန်စေတဲ့သဘောတူတဲ့ပေါင်းဖော်ခြင်းဆိုတာကတော့နားလည်ဖို့တော့လိုတာပေါ့เนาะเนาะဒါကြောင့်မလို့အခုအဲ့တော့နောက်ကျမ်းစာတစ်ချက်ကိုထပ်ပြီးတော့ဖတ်မယ်ကောရင့်သူဩဝါဒစာဒုတိယစာဆောင်အခန်းကြီး 1 တင်တော့နဲ့ငါတို့ကိုခရစ်တော်၌တည်စေ၍ဘိသိက်ပေးတော်သူကဘုရားသခင်ပေးတယ်ဘိသိက်ဟာပြစ်ပေးရတယ်တဲ့အရာမဟုတ်ပါဘူးဘုသူ့အမှာကျွန်တော်ဟောတက်ခက်ပြောချင်တာမဟုတ်ပါဘူးဘာဆိုတခါတလေကျွန်တော်တို့ကမသိဘူးဖြစ်သွားတယ်เนาะဘာဆိုတော့နှုတ်ကပတ်တော်ကိုကျွန်တော်တို့သေချာဖတ်ရှုစင်ခြင်းမရှိတဲ့အခါမှာဒါမျိုးမှပဲရမှာလားဒါမျိုးမှပဲပေးလို့ရတာလားဒါမျိုးမှလက်ခံလို့ရလားဆိုရဲ ဖျားဆိုလို့တဲ့အရာကိုမသိတဲ့တနည်းအားဖြင့်စစ်မှန်သောအသင်းတော်ဖြစ်ခြင်းရဲ့ right ပေါ့အခွင့်အာဏာအခွင့်အရေးကိုမသိတဲ့ခါကျတော့တနာစရာကောင်းတဲ့ယုံကြည်မှုတွေဖြစ်နေတာမစော်ကောင်းတော့ဆိုလိုချင်တဲ့အတိတ်ကနှုတ်ကပတ်တော်ကိုကျွန်တော်တို့ကမြင်ပြီးဆိုရင်သဘောပေါက်ပြီဆိုအဲ့ဒီအခွင့်အာဏာနဲ့မှကျွန်တော်ရဲ့အသက်ရှင်ခြင်းကိုသာဝန်ခံလိုက်ညီကိုမှညီကိုရဲ့အဲ့ဒီသဘောမှသာပေါင်း
bida. Eri yathare ate yathare dua. Eri ma pounti yen eri bide ka pola bida. Jamlo pyore tendo ne ngaro ko Christo nai tizi vi bide bido dua pyan dikin bi. Ke dasu yen eri dabo pola bo. No chenaru yen ni zin tatar ma pola bo chenaru ga. Papsipo lode lelo join, not take or chop second. The campaign I me wed or do thee. Told the kinney to say the winning limpy. Damn it. Geno the campaign me women. Nigo Guerra the campaign me women. Siamonga the campaign me women. Sia laonga do near Tama the campaign me women. The campaign me were ha, do regard it. Told the king to say the winning name. Told the king, yes, say the bottles again, say winning it. The tattoo penny, me wear, me wear. Didn't he appear to the king go? Gina on the zone who looked yan in a few mobile. Me wear a sura, me cora, agora. No, oh, to go there since I sent you. I may be up and drive it. Me wear. No, told the king, I me wear. That's when they beggar. Told the Kema, she did pitchin, she jin, aloha. Body is ready out in city at that time. A fair people, Pilama, she the low, sweet body, my level to a bachelor, let's go. Any anointing at the fair Pilabo, she. The Jamlo, the name Payaga, Babe Udi, there's a 2 year Taurasi Mangi, you a checker at the end of the canago. The Jampa Tamazo Nira, Jonah Joey. Aran Tega Tulare at the
Aran Tega Pilare, you Aran Tega Pilare Gobwa, Era Iwa. Eri Iwa ne, Eri Adane, Bounce Pidoma, Payaga, do ye eternal plan go, Payaga, account for it. So, the get Arane Iwaruga, you your dobby me, Adane Iwa do a time me, Payaga Loma, that's a now so Aran Yishu, now so Aran Yishu, Tega Pilare, a te, a you. Kanda, ha, digging young Jidu, Daniapje, attend or Daniapje, Adane Pompello Yare, the Rotimipje Ewa. That's when every Pompechene, every attendant, she at the ball with General Labarso, enjoy Lopove. That's when Tuga, Ugongi, the crypto of a machine, anointing her, every Kanagoga, me when need the ye, me cool need the ye, Gina need the ye. Do your jago do genani, do your jama shide a yichin, do your jama shide a bison, do your jama shide a bison alama, do my bola. No? Oh, Yaja pillow demeda, Yaja minada yabo, no? Lagane a lolo bureau, Junkanziam los and idega. No? Mitane bounty nida, mitane a sea canida. A Yajaga kind halo de lomas on daga, the guest sermon is Zenimia. Lemia pounding gemo to get Lemia Sura Katara to Gamit Dabama Chief Bureau, pounding enjoy Pidekama, Yajama Shide, Jewa Muchanda Mu Alon, Zenidega Kanzabo Shido Zenide, Won Kanjin Alon Halebe, Yajaya Aquan Anabo Bonanzi. Taka attend no yet about the power. No, that's when call me Eddie anointing. No. Every anointing yet the border bawa lego, and a daisy bureau touching. A daisy bureau touching a catcher or generate him a every crypto ye say the ball, the niapi payagali, bapillo taro crypto go to a anoint yada. Gabamati machine grega payaga along with you did it to me ne paya. Gabago panzeme such out of panzeme. Panzene Kama, do net the damn real Lugo, also Ocho Bo, Payaga Panzemio, Aquana, Bime, Dabi me, Eri Luha, Payago, Nyen Babido, Sarayan now Baba Bido, Jason Dome Sure Yago, Payaga, Jomine, Jomine, Panzinja Siman Gine Sire, Lure Macha Sinking, Redemption Sure, Yeno Jin Siman Gine Sire. Debjane Tema Payaga. Palan Panzem, you know, me, Lo Payaga, season Chabio, Lugo Lola, that is him. Erasuin Luga up your local Logarum. Tabi me redemptions where you know Jinsi Mangins Raga, Lucha Sendima Payaga season. A sagrega Payagi and Dega, Lupia Lobazing, as you know, me moho. Tabi me, Lupia Lomes or Lacho did. โจตีได้အတွက်โจပြီးတော့ရွေးနှုတ်မယ်ဆိုတော့โจပြီးတော့စီစဉ်ထားပြီးတာ။ဒါကြောင့်မလို့ရီဒမ်ရှင်နဲ့အာခရီးရှင်ပလန်ကဟိုးကဘာမတီးမရှိမိရရှိပြီးတာ။နော်။ဒါအားလုံးကဖရီဝေရှိတာဟိုးဖန်ဆင်းခံအားလုံးကောင်းကင်တမန်ပြည့်တရိတ်ဆန်ပြည့်လူပဲပြည့်အားလုံးကလွတ်လပ်စွာရွေးချယ်ခွင့်ရှိတဲ့ညံပိုင်ခွင့်ရှိတယ်။အဲ့ဒီပုံမှာဖရာကဖန်ဆင်းခြင်းအစီမံခြင်းကိုလုပ်တယ်လူကရွေးရုံမဲ့အရ
Yadi Satan Shema, you look your name. Gavamati Mishimi Grega, Totaneha Atikane. Gavamati Mishimi, Kumia do, Totane, Atasazan, I see him window, do she the mia. Gaba Ugabe, Kumia do, Totane, Atasazan, I see him window, do she the mia. Allo? Before the foundation of the world began, the lamb was slain. ဟောသူတော့လူရဲ့ခံစားချက်ပေါ်မှာဖယားကလုံးဝအသေးလောက်ထားပြီးတော့တတ်မှတ်ထားတာမဟုတ်ဘဲနဲ့လူရဲ့လွတ်လပ်စွာရွေးချယ်မယ်ညင်းပယ်မယ်ဆိုတဲ့အပေါ်မှာဖယားကကဗာမတိမရှိမိခဲ့ကတေပေးပြီးသားရွေးနှုတ်ပြီးသားရွေးနှုတ်ခြင်းကိုတေပေးတာကိုဘယ်နှစ်ဘယ်ချိန်မှလက်ခံမဲ့သူကိုသူတည်တော်ကြောင်း Eddie Grega, Lekan do Sachingo to Teta Bibida. Do your free way, Tega. So Paya, Balao, Peace on the name, Balao Jimmy, the Lesser Abu, General Niyar.
ဒါဆိုရင်အခုအဲ့ဒီရွေးနှုတ်တဲ့အခါမှာရွေးနှုတ်တဲ့အရာကိုကျွန်တော်တို့ကိုအခုမြင်စီတဲ့အခါကျတော့ကျွန်တော်တို့ကလေအဲ့ဒါကိုမြင်ပြီးတော့ကျွန်တော်တို့ကချိန်နှံ့ဖို့ပဲချိန်နှံ့ဖို့ပဲဒါကြောင့်မလို့အဲ့ဒီကလေးကလေလူတွေအတွက်အဖအလိုတော်ကိုဝန်ခံပြီးတော့သူရှိသမျှကိုစွန့်ပြီးတော့အဖသိခိုင်းတဲ့အတိုင်းသိမယ်လို့ ဝန်ခံမဲ့ညင်းပယ်မဲ့ကိုကိုကိုညင်းပယ်မဲ့ဆန္ဒကြောင့်မလို့အဲ့ဒီကိစ္စကဖခင်ကအနွိုက်ထုတ်တာပြီ။နော်။ဒါကြောင့်မလို့ခရစ်လို့သူရဲ့ဘွယ်ကိုတင်ထားတယ်။အဲ့တော့တကယ်လက်တွေ့တော့အကောင့်ထဲတော့ရှိပို့တော့လို့တာပေါ့။ဒါပေမဲ့အဲ့ဒီအကောင့်ထဲကိုလမ်းမဖော်ခင်တည်းကအဲ့ဒီသားတော်ရဲ့ဆုံးဖြတ်ချက်တည်းမှာအဲ့လိုဆန္ဒရှိတယ်ဆိုတာဂျိုတိတယ်ဖခင်ကခရစ်ခရစ်တော်။ เนาะไอ้บวกกูไปดาพี่ดาเพราะอกูแต่จอมโลตะเกเป้ยีชูคริสต์တော်ဟာအဲ့ဒီရဲ့အနွိုင်းတင်းဟာသူ့ရဲ့အသက်တာထဲမှာဘယ်လိုစိတ်သဘောထားမျိုးမှာပေါ်လာတယ်လဲဆိုတာကိုကျွန်တော်တို့ကမြင်ကျွန်တော်တို့ကမြင်အောင်ကြည့်ဖို့လိုတယ်မြင်အောင်ကြည့်ပြီးတော့အဲ့ဒီစိတ်သဘောအတိုင်းသူ့ရဲ့အနွိုင်းတင်းကိုသူအဖကပေးခဲ့တဲ့အရာပေါ်မှာကျွန်တော်တို့ကမြင်ပြီးတော့ဩငါအแทမှာရှိတဲ့ခရစ်တော်ရဲ့ အဖကိုဝန်ခံကြတဲ့စိတ်သဘောတိုင်းသူကငါ့ကိုဖြစ်အောင်လုပ်ပေးနေပါလားပြင်ချိတ်မယ်နော်ဟိုကျမ်းဟိုကျမ်းပိုင်းနဲ့ယောမ၅၄နဲ့အာဒံမာသလိုမမိုင်းရင်လည်းပဲကောင်းတာလုပ်ရင်လည်းပဲသေးတယ်သူတွေအာဒံမာသလိုမမိုင်းရင်လည်းပဲထပ်ပြောမယ်ကောင်းတာလုပ်ရင်လည်းပဲသေးတယ်သူဖြစ်တာဖြစ်တယ်ဒါဆိုနောက်ဆုံးအာရန်ယေရှု သူကပုံဆောင်ထားတယ်နောက်ဆုံးအာရုံရရှိကြတော့နားထောင်တယ်ကျွန်တော်တို့နားမထောင်ရင်တော့စန့်ကျင်နေရင်တော့သူဖြစ်တဲ့ရာကျွန်တော်ဖြစ်တယ်ကျွန်တော်နားထောင်နိုင်လို့သူလှုပ်ထားတာမဟုတ်နားမထောင်နိုင်တဲ့အချိန်မှာငါတို့ဒီအပြည့်ရှိစဉ်ပင်ခရစ်တော်ဒီငါတို့အတွက်အသေးခံလုပ်မှုသူဖြစ်ဖခင်သခင်ဒီငါတို့ကိုအပင်များလောက်ချစ်တော်မူသူကိုထင်ရှားစွာပြတော်မူပြီဒါဆိုရင်ကျွန်တော်တို့ကအဲ့ဒီအချိန်မှာ ကျွန်တော်တို့အသေးပေးပြီးကျွန်တော်တို့ရှင်ပေးပြီးဆိုတော့အဲ့ဒီရဲ့ဖြစ်ခြင်းကိုကျွန်တော်တို့ကဒီကနေ့ enjoy လုပ်ပြီးတော့နေ့စဉ်ထဲမှာကျေနပ်နေရင်မွေးလွန်နေအဲ့ဒီရဲ့သဘောကကျွန်တော်မှာပေါ်လာ။ကြောက်ပြီးထပ်ပြီးတော့အသေးစိတ်မယ်။ဘာကိုကျွန်တော် enjoy လုပ်မှာလဲ။သူ့ကိုအဖကျေနပ်ခဲ့တဲ့စိတ်သဘောပေါ်မှာအဖတင်ထားတဲ့ anointing ဆိုတာကဘယ်လိုစိတ်သဘောလဲ။ဒါဆိုအဲ့ဒီစိတ်သဘောကိုကျွန်တော်ကမြင်အောင်ကြည့်ပြီးတော့အဲ့ဒီစိတ်သဘောအတိုင်းကျွန်တော်အထက်မှာဖြစ်စေနေမယ်။ပြီးတော့ ယေရှုခရစ်တော်ရဲ့နာမည်ဆိုတာကဥမာတန်ရှင်းသည်သူကအတိတ်ပဲနဲ့မျိုးတန်ရှင်းသည်တန်ရှင်းစေသည်ဖြောင့်မတ်သည်ဖြောင့်မတ်စေသည်ကောင်းသောဖရာသည်ကောင်းသောဖရာဖြစ်သည်ကောင်းမြတ်စေတော်သူဖြစ်သည်ဒါကသူ့ရဲ့နာမည်ရဲ့အတိတ်ပဲနှမျိုးနှမျိုးအဲ့လိုဖြစ်တယ်ဒါဆိုရင်ကြည့်နော်ကျွန်တော်ဘာမှမသိခင်ကကျွန်တော်ကိုအပြစ်အတွက်ခြေပေးပြီးပြီကျွန်တော်ကိုကောင်းအောင်လည်းသူလုပ်ပေးပြီ ကောင်းစေတော်ဖရားလည်းဖြစ်တယ်။တန်ရှင်းတော်ဖရားဖြစ်တယ်။တန်ရှင်းစေတော်ဖရားဖြစ်တယ်။ဒါသူ့ရဲ့ grace ဒါကျွန်တော်ဒီလောက်ကောင်းတဲ့ grace ကိုကျွန်တော်မွေးလျော်နေဖို့ပဲ။မွေးလျော်နေသူ့ရဲ့သဘောကကျွန်တော်အပေါ်မှာလွန်မောသွားမှာ။ဒါဆိုရင်အဲ့ထဲမှာထပ်ပြီးတော့အသေးစိတ်မယ်။သူ့ရဲ့ anointing ဖရားကအဖကကျင်နဲ့လို့တင်ထားတဲ့ anointing သူ့ပဲစိတ်နှလုံးပေါ်မှာလဲ။ဒါဆိုသူ့စိတ်နှလုံးဖြစ်ခဲ့တဲ့အပေါ်မှာ အဖကကျင်လို့တင်ထားတဲ့သဘောအတိုင်းသူကျွန်တော်ကိုဒီနေ့လောက်တော့မှာကျွန်တော်ကိုဖြစ်စေမှာသူ့စိတ်သဘောအတိုင်းဖြစ်စေမှာဒါဆိုကျွန်တော်ကဖြစ်စေမဲ့အရာကိုကျွန်တော်ကမြင်ပြီးတော့သဘောတူဖို့ပဲမြင်ဖို့တော့လိုတယ်ဒါကြောင့်မလို့ကျွန်တော်ရဲ့အသက်တာထဲမှာအဲ့ဒီသဘောတူခြင်းဆိုတဲ့ဖခင်နဲ့မွေးလို့ခြင်းအဲ့ဒီဝိညာဉ်မှာမိဝဲခြင်းဆိုတာဘာကိုမိဝဲမှာလဲဘယ်သဘောကိုမိဝဲမှာလဲ
ထမြောက်ရာ30အငယ်22ကနေကျွန်တော်တို့ထမင်းအလုံးတွေ့ရင်ဒီလိုကဖတ်ရအောင်နော်ဘာဖြစ်လို့ဒါကိုကျွန်တော်အရင်စာကြည့်ပြီးပြောလဲဆိုတော့သွားတိရအတင်းတော်ကလေအပေါစတစ်အပေါစတစ်ဆိုအပေါစတယ်ပြောတာမဟုတ်မာယွန်းတော်အတင်းတော်ဖြစ်သွားလုံးလုံးကိုမာသွားတာ သူကအေးဖက်ကရွေ့ရော့လာတယ်ရွေ့ရော့ပြီးတော့မှအဲ့ဒီသူကပြုပြင်တဲ့အရာကိုဝန်ခံရင်အောင်မြင်မယ်
အဲ့တော့အတင်းတော်ရဲ့အစာပြုအခြေအနေကရွေ့လျော့နေတော့ပြီးတော့မှသူကစမုရနာဆိုတာစာရံကနှိပ်ဆက်ပြီးနှိပ်ဆက်ပြီးမဲ့တစ္ဆာရှိအတရတခုရမယ်အဲ့တော့နှိပ်ဆက်လို့မှသူကမတည်တဲ့အတွက်သူကလောကရဲ့အရာတွေကိုပြန်ပေါင်းထည့်ပြီးတယ်အဲ့ဒီပေါင်းထည့်ပြီးတဲ့အခါမှာပြီးတော့ကအတင်းတော်အဲ့ဒီလက်ထပ်ချင်းကိုအောင်မြင်ဟိုလောကနဲ့လက်မထပ်ဘူးဒါဆိုပြီးတော့ဆို marriage လောကယနီးစင်ကိုအတင်းတော်တဲ့လာပေါင်းထည့်ပြီးတယ်အဲ့ဒါကိုဝမ်မခံမဲ့ ဒီကနေ့မှာတဆင့်သူကနောက်ရာစုအနေငယ်ကျတော့အသင်တော်လုံးလုံးမှာပါအပေါ်စစ်ချက်ဖြစ်သွားတယ်နော်မာရင်တော့အသင်တော်တော့တော်တီတာဖြစ်သွားတယ်ဒါကြောင့်မလို့အဲ့တော်တီတာရဲ့အသင်တော်ကိုကျွန်တော်တို့ဒီသူတို့ရဲ့မာရင်ချင်းကိုကျွန်တော်တို့ကမြင်ဖို့အတွက်ဒီကနေ့အမှန်ဆိုတဲ့အသင်တော်ထဲမှာရှိတဲ့အနွိုင်တင်းကိုကျွန်တော်အရင်ကြည့်တာဖြစ်တယ်ဟုတ်ပြီထမြောက်ရာ 30 ပရိသတ်စီဝေးရတဲတော်နှင့်သတိခံချက်တစ်တာကို၎င်းဇပွဲနှင့်ဇပွဲတစားရှိသမျှကို၎င်းမိခုံနှင့်မိခုံတစားကို၎င်းနန္တာပေါင်းရှို့သောပလင်မိရှို့ရရစ်ပူသောပလင်နှင့်ပလင်တစားရှိသမျှကို၎င်းအင်တုံနှင့်အင်တုံခြေတောက်ကို၎င်းထိုနန္တာစီနှင့်လိမ့်သည့်ဖြစ်ထိုရာတို့ကိုအလွန်တန့်ရှင်းစေခြင်းကထိုတို့တန့်ရှင်းစေရမည် ထိုရာတို့နှင့်တွေ့သမျှသောအရာသည်တန်ရှင်သောအရာဖြစ်ရမည်အာရုံနှင့်သူ၏သားတို့ကိုလင်၍သူတို့သည်ငါရှိ၌ယေဘုဟိအမှုကိုဆောင်စေခြင်းကယေဘုဟိအရာ၌ခံထားရမည်ဤသွေလအမျိုးသားတို့အားဆင့်ဆိုရမည်မှာတင်တို့သားစဉ်မြင့်ဆက်အပေါင်းတို့၌ဤစီသည်ငါအဖို့တန်ရှင်သောလင်းရန်စီဖြစ်ရမည်လူဤကိုယ်ပေါ်မှာမလောင်ရ သောစီကိုဖော်သည်နိတူအခြားသောစီကိုမဖော်ရ။တန်ရှင်းသည့်ဖြစ်၍တန်ရှင်းသည်ဟုသင်တို့သိမှတ်ရမည်။ထိုစီနှင့်တူအောင်ဖော်တော်သူမဆိုင်သောလူ၌လိန်သောသူမိဒီကမိမိအမျိုးမှပယ်ရှင်းခြင်းကိုအနွိုင်းတင်းဝိုင်းပိတ်သိစီ။နော်နန္ဒာစီပေါ့။အဲ့တော့သူကဘာဖြစ်လို့ဒီနန္ဒာစီကိုလောက်ရလဲဆိုတော့ထမြောက်ရ25မှာစပြီးတော့ဖရာကတဲတော်ကိုစောက်ခိုင်းပြီ။ တဲတော်ကိုစောက်ခိုင်းတဲ့ရွေချက်ကတော့ကောင်းကင်ကဖရာကသူ့လူအလင်မှာလာနေခြင်းတယ်ဒီတိုင်းလာနေလို့မရဘူးသူ့လူတွေကညစ်ညူးတဲ့အခါမှာဖရာဒီတိုင်းဆင်းလိုက်လူတွေတည်သွားဖို့ရှိတယ်ဒါကြောင့်မလို့ဖရာနေလို့ရမယ်နေရာပုံစံကိုဖရာကတောင်းပေါ်မှာမောရှိကိုခေါ်ပြီးတော့ကောင်းကင်မှာရှိတဲ့တဲတော်အစ်စ်ကိုဖွင့်ပြလိုက်တယ်အဲ့တော့အတိအကျပဲမောရှိကဘယ်လိုမှတ်ခဲ့တယ်လဲတော့မသိဘူးเนาะဒီခေတ
ကျွန်တော်ပြောတာပါတော်တော်တော်တယ်တော်တယ်လို့ပြောတဲ့ခါမှာတကယ်တော့သူ့ရည်ချင်းတော့လည်းမဟုတ်ပါဘူးเนาะသူကအသက်80 ရှိပြီးတော့သူပြောပြီးငါဘာမှမဟုတ်တော့ဘာမှမတတ်တော့ဘူးသူဝန်ခံပြီးဒါပေမဲ့ဖယားနဲ့နေထိုင်မွေးလို့တဲ့အပေါ်မှာသူကလေမှတ်ညာနဲ့ကောင်းသွားတယ်เนาะဟိုဘာလို့ရမလဲလဲအတိအကျဖြစ်သွားတယ်အသေးစိတ်ကြတာเนาะ ဟိုပိတ်ကပါအယောင်ဘလို့ချုပ်ရမှာတိုင်ကပါရွှေကွင်းကပါမတက်ရမှာဟိုထောင်မို့အတွက်ကြောက်ကဘယ်နှစ်တုံးเนาะပြင်ကဘယ်နှစ်ချက်เนาะရှူရမယ်တက်တာရွှေကွင်းထိုးရမယ်အရာအာအတိအကျเนาะရစ်ပလင်ဆိုရင်လည်းပဲဘလို့ပုံစံဘလို့ကနှုတ်တွေပါအာမျိုးစားကဲထွန်းမြောက်23မှာတဲတော့ဆောက်ခိုင်းတယ်ဆောက်ခိုင်းပြီးတော့သူကဘရင်းရင်တက်တာတော့ဒေါက်တာတစပ်လာတယ်ပရီဘော့ကတစပ်လာအကုန်လုံးဆောက် လောက်တယ်လောက်ပြီးတော့မှသူက
akong jawab, akong senyum sih bi, no pribogah bersih le akong senyum sih. Dasun tanya apa, di payah sahkan yang pungsan teror ne, payah atom bi me, payah loce ne adat apa pungsan lo payah jawab bi, tapi me payah lani lo mian deh. Tanya apa, payah go di teroga lure tu, payah go tengah payah me ya, cah lo lure ga lebe. พยากรณ์อติจาสอดตาไข่ในปုံสันเนี่ยดูพยากรณ์ฉิงกั่นดาใบแม้บลาบไปปုံสันสิบิรบลาบไปอติจาผิดนี่สิไอ้ปริบอกะตะซาปลาปิสิเนี่ยพยากรณ์จาขันอตงบิแม้ลูอยากตายบาล่อมสอไปเตยสิทีอ่ะสออนัยเตยอ่ะเตยยีจีเนาะปုံสันแท้อติจาลงไหนน่ะแท้พยาไปเตยก็ปู่ยีจีดิสีก็ยีจี สีที่มาปริบอกอารมณ์ตัณฑ์สีที่มาพยาธรรมะได้ยินชีกวนขันแม่อารมณ์เนี่ยส่งเพียรจักรได้เลยสิบว่าสิ่งที่ตัวเองตัวเราปองจันอติจัติเราเราลงไปเราส่งเพียรจักรสันดาสิ่งนี้สิไอ้เรื่องอันนั้นจริงวายมันที่ตัวเองตัวก็ความมั่นเชื่อเลยสิว่าพยาธรรมะนี่ตัวพยาธรรมะเลยตัดติมันเพียรตัวพยาธรรมะกูเลยเว้ไอ้เรื่องปองจันเนี่ยเชิงกันโลไม่ยากอันนั้นจริงวายก็ได้ยินชี ไอ้ริไอ้ริสีไอ้ริสีกูพอเสร็จเด็กขามาอ่ะยาวถึงงามโยชิเนาะไอ้เราไอ้ริยาวถึงงามโยกาตุกาที่มาอธิจารย์เปล่าเลยอันนี้เช่นอธิจารย์เปล่าเลยเมื่อตอนนั้นดามโยกูอาจจะตอนนี้เช่นเนี่ยสิ่งเจ้าดอมูรันสิอาจจะง่ายมวยดอติจับโบเนียง่ายเซ มวยดอเจนเนียงอาเซติจับโบตมิวงายาตันลุนสีเทหีเนาะปัทมากางายาดุติยากาเนียงอาเซตัตยากาเนียงอาเซสตูทากางายาปีรอตันลุนสีอัตเทหีเอร์ก็การิกาบาลเลยลีอปาวเตปอเนาะตงอปาวเนมหูลีอปาวเตมียาแต่สำหรับไฟเนาะ ไฟเองวะไฟเองวะเอาไปเอร์อากูสิ่งเจ้าดอมูรันสิมูรันอตุสิเดอตัวสิ่งเจ้าเรมูรันก็ต้องเอาไหมแต่ส่วนมูรันสุรากาคาร์เลยนะมูรันสุรากาเลยมูรันยังเอาเข้ากูถ้าเนี่ยคอมิโลทัวร์ลาเรอสีพี่ยาบิส่วนเอริสีก็อันน่าเปียกเลยนะแต่ส่วนมูรันสุรากา นอกจากกติจิงโอเล่ปงสาวเนี่ยเราจีชูกาลูซาตีลาคันบีโร่การเรามาเตะบีโร่อติขันเนี่ยอาศักดิ์เนี่ยสงที่เนี่ยดูจามาชีเรกาลาอาลงมาตัวก็บาปชะตันสุขาติจิงกงตุพชะตันเลยช่วงนี้เนี่ยเนตระมาชีวตุพชะตันเลยอยากตุเตจงเนี่ยเลยสมุยกันเองก็ช่วยเนี่ยลอบันเนี่ยมูรันสุรียาวตุตองคุโบตุเลสังยาเอริกันเองก็มูรัน อ่ะมูรันสุรากาโรตัวก็คุณอาคาร์เร่ทั้งหลายสิ่งก็อันนับยากแต่มูรันเนี่ยตัวบ้าวปีรอมูรันสิ่งตัวก็เป็นยามาเลตองเลสโรยิชูก็ยิชูก็เดเวโรเรย์เอ็มานี่เรียกคำว่ามิวมิติอวกาลลาปีรอสิมุยเนี่ยลูเรตัวกังอุบมาเลย แต่เป็นโดดีกับพี่เลยพอพี่โดดเราซีจีเลยอยากกูยังพี่เราเสียดามาปีดาเลยพอพี่โดดีมาแล้วต้องช่วยมาเลยเอ๋เด็ดมันเลิกภาษีเลยที่มีดมีอ่ะง่ะลองว่าจะช่วยโบด้วยง่ะกูสินเนี่ยไปตีปีนี้ได้เพื่อเด็ดแต่ส่วนเอร่าก็มูรันสีเลยเนาะสำหรับตัวก็ตีจริงกูปองสามพี่เราการ์ดมาตัวก็เช็คสวยทัดจริงขยันอะไรใช่ไหมน่าจริงจริงสีเลยแต่เช็คเลยเอริกามาลูริกาเตต้าโบด้วยตัวปงยี่ได้เลย มุทงมุเนาะดีดีดีปามุสุบิโรมาเอาไว้สาวเนาะสุบิโรมาตัวกูไอ้เรื่องเล็กๆตัวเต่าเลยเนี่ยตัวน่าจริงๆเนี่ยแต่ทำไอ้เราขาดอย่างไอ้เราไม่เนี่ยเสียทาร์เลยอันนั้นแต่ตาแต่เป็นเมื่อตัวกามเต่าอ่ะส่งที่เดียวอภัยเอลูกวงคันบิโรไปเสียตัวเลยสุดท้ายเบิกอ่ะอาศักดิ์เนี่ยส่งที่นี่จริงตัวพี่ตันยาเลยอาจจะเช่นเจงอ่ะขาดอีกเช่นนี้ว่าเว้ย ไอ้ขาดีเจนเนี่ยกูอภากาคนจุลตุพิจตันยาบีเมตุเทกาทัลลาร์เลยต้องเปลี่ยนในนั้นลงดาอารมณ์อ่ะลูเรตเชื่อว่าลูเรอันนายกันยังว่าเลยลูเรนั่นสูทัลลาร์ลูเรลุ่มยอดเชียร์ตัวเลย
ကြောင့်မိုးရံဆေးကိုခေါက်လက်လို့ထွက်လာတဲ့အစီကလွန်မြောက်စီတယ်အနာရောက်ကငြင်းစီဆိုရဲရေရှုခရစ်တော်ရဲ့စိတ်တော်ခါတီတော်အရာကိုတွေ့မယ်ဆိုရင်လည်းပဲသူရဲ့နောက်ဆုံးအဆုံးထိတည်ခြင်းဟာလူတွေအတွက်အရာသာရှိတယ်လွန်မြောက်စီတယ်စိတ်တော်ဘောကိုဆောင်တဲ့မိုးရံစီအဲ့တော့နောက်တစ်ခုကမွေးတော်တိကျဘို မွေးတော်တိကျဘို့ကြတော့သူကမွေးတယ်ချိုးတယ်သူအရသာကနော်နေရာဒေတာအတိတိကရရတာဖြစ်တယ်အဲ့ဒီရတဲ့အရာအားလုံးကိုသူကထုထောင်းပြီးတော့အမုံကျိတ်ပြီးတော့သူကအားလုံးနေပြတ်ပြီးတော့မှစီထဲမှာလည်းဒီအရာဝတ္ထုရောက်သွားတယ်စီကလည်းဒီအရာဝတ္ထုတွေကိုရောက်သွားတယ်အဲ့ဒါမှပိတ်သိက်ဟုတ်ပြီနော်ဒါဆိုရင် ဒါကသူအတိတ်ပဲဖွင့်ဆိုထားပြီးတော့ပြောပြထားတဲ့စကားလုံးဖြစ်တယ်။ သူ့ရဲ့တဘာဝသူ့ရဲ့သဘောတဘာဝကမွေးတယ်ချိုတယ်သူ့ရဲ့အနံ့ကနှလုံးအားနဲ့တဲ့သူရှူနိုင်ရင်နှလုံးအားပြန်ကောင်းလာဒါဆိုရင်ခါတော့အရာကိုဖြတ်တန်းခဲ့တဲ့ယေရှုရဲ့စိတ်တဘောနဲ့သူပြန်ရှင်ပြန်ထမြောက်လာတဲ့သူ့ရဲ့ထမြောက်ခြင်းတည်တော်သူကိုပြန်ရှင်စေတယ်မွေးတော်တိကျဘူး နော်နောက်တစ်ခုကမွေးတော်ကြံ950အဲ့ဒီမွေးတော်ကြံကသူကဘယ်ကနေပေါက်တာလဲဆိုတော့ဟိုရေထဲမှာတော့မှွှန့်ထဲကနေအပေါ်ကိုထောင်ထွက်ပြီးတော့ပေါက်တဲ့အပင်မျိုးနော်မွေးတော်ကြံဆိုလို့အတိတ်ဘက်ကယေရှုဟာဘလောက်ပဲအဖရဲ့အလိုတော်ကိုဝန်ခံပြီးတော့သူနှိမ့်ဆက်ညှဉ်းပန်းပြီးတော့လောင်ပြောင်ခဲ့ရှုံချခြင်းဘဝတစ်ခုလုံး 36ခွဲလုံးလုံးမွေးကလေးကတည်တဲ့နေအထိဟိုကားတိုင်းပေါ်မှာပဲအသေးခံပြသွားပြီးတော့သူရဲ့ကောင်းလောက်သွားတာမဟုတ်နော်ကားတိုင်းပေါ်မှာအသေးခံပြီးဆိုတဲ့အတိတ်ဘက်ကသိုးတငယ်အသေးလာအဲ့ဒီသိုးတငယ်အနေနဲ့စံချယ်မီတည်ဖို့အတွက်နေ့တိုင်းတည်ဖို့လိုတယ်နေ့တိုင်းတည်တာဘုခက်တာဟိုမှာနိုင်ရိုင်းတည်တာကအောက်ဤခံလိုက်လို့ရနိုင်သေးတယ်ဒါပေမဲ့နေ့တိုင်းကိုကိုကိုညင်းပယ်တဲ့တည်ခြင်းမျိ
chin ha chano ko phit tu phit de phit si de da soin chano li da lao chano ko chit de jwe nok de kaung nyet de phaya ko chano ma chin nat pe ne tacha ya ko chano chin nat da ga nen nen mya twa de chano no da ko a tin ma ji me ne tacha ya ko tin ji ni da ga chano ye no me taik mya twa de a la myo phit de no so ro kichi a ku mwe do chen ga a so sun thi tu ga tu ka ta ya ye taung so che a ya tu ga ka lai ma bae tei pi lo pi twa la ma bu ngaye thi ba twa la no tong ye ne tong ya
Lowa, Erilo, a Piwa, Tayaya Tonsu Jegu, P. Pima, the Lelo Miao, for Solo Lomiano, San is only. Papilus or Payaha Piamate, Tu Tayaha Piamate, Tu Panzine Lube, Edit the Yago Lunjulata. So Payaga Luxina Lolo Yare, Anna Shide, Tu Panzentare Lugo, Tu Pian Sweater in a Tu Anna, Tu Sweater Lu Yana in a Luzuno Lomabo. ကျွန်တော်တို့ဆိုလောက်ကောင်းလောက်မှာပေါ့ငါအာနာရှိတာပဲငါအခွင့်အရေးရှိတာပဲငါလောက်ပိုင်းကိုကြည့်ပြီးဆောင်ချင်မျက်စိမိထားလိုက်ပြောလို့ရတယ်ဖရာကဖြတ်မှတ်တဲ့အတွက်လောက်လို့မရပါဘူးသူ့တရားလည်းဖြတ်မှတ်တယ်ဒါကြောင့်မို့သူမတရားတာလောက်လို့မရဘူးမဖြတ်မှတ်တာလောက်လို့မရဘူးဒီလူကလည်းမတတ်နိုင်တဲ့အတွက်ရှင်လုံးလို့ဒီလူကိုရွေးလို့ရှင်လို့အဲ့ဒီဖရာကလူလာဖြစ်တယ်လူလာဖြစ်ပြီးတော့လူရဲ
swabido nai ben la no Allah pya elaw di ben mo tu ga asong si di taya taung so che ga ti be ti da ga ngaye be win yin ti de khanda ti de thaw ra ti de a pha ga myet na lwe lai de ta chain no a pha ko tu ga a pha lo set twe la da be me among cha twa de kha ma phaya ne set pya lo so eh win yin ti la deibya tu or le phaya phaya အကျွန်ုပ်ဖျားတသက်လုံး အဖေလို့ ခေါ်လာတဲ့သူက အခုမှ အကျွန်ုပ်ဖျားလို့ ဘာလို့ អော်လဲ ဆို ဝိညာဉ် ဆက်ပြတ် သွားပြီ ကျွန်ုပ် သိရမယ် ဝိညာဉ် ဆက်ပြတ် ခြင်းမှာ तू ဝိညာဉ် သိပြီ ခန္ဓာ ပျက်စီး သွားပြီ ပြီးရင် ပဲ သွားလဲ ထားလာ အကုန် ပေးရတာ နော် တရား တောင်း ဆိုချက် အပြည့်အဝ ပေးပြီးတော့မှ 3 ရက် နဲ့ 3 ည ဂျင်းတ် သွားတဲ့ ခါမှာ အဖ ဂျင်းတ် ပြီးတော့ ရှင်စီတဲ့ ဝိညာဉ် ထည့်လိုက်တဲ့ ခါမှာ तू ထားပြတာ အဲ့ဒါ မွေးတော့ ကြံမယ် ဒါကြောင့်မွေးသောကြံရှွန့်ထဲမှာပေါက်တာလွယ်လွယ်လေးလို့ကျွန်တော်တို့ကကြည့်ရင်တော့အပင်ရဲ့သဘောတကယ်တော့အဲ့ဒီရှွန့်ထဲမှာပေါက်ပြီးတော့ထိုးထွက်လာတဲ့သဘောတဘာယေရှုရဲ့အဆုံးဆုံးတိနှိမ့်ချခြင်းညင်ပန်းနှိမ့်ဆက်ခြင်းအသေးတတ်ခြင်းအဆုံးဆုံးတိနှုတ်နှံခြင်းငရဲတိခံခြင်းကိုပြီးတဲ့အခါမှာမှကျေနပ်လို့အဖကထိုးထွက်စေလိုက်တယ်။ထားမြောက်စေလိုက်တယ်။အဲ့ဒါမွေးသောကြံယေရှုရဲ့စိတ
Piro Tijabo Tamyo Naya Maya Ti Tijabo Tamyo Ye Anansaro Tuga A Seishire Tatawari Ari Anansire Nia Tawaiman Nilo Maya Tapji Dware Adebega Yishu Eshemian Tamyo De Tokuha Nasuri Tapji De Toku That's what Aku Di Yishu Eshay the Bota Liku Yishu Ga Payaga Panzene Lugo Chibido Jasonjingo Mimbido Tuga Yeno Melo Tusema Sanda Shigrega Taroga willingly Kindo Jinyalo Matea and Ayulo Maho No willingly Tuga Editor to Tuaba Melo One can de a bomba Edit a paga Taro so that boy ne do and write that one pie Piaga Tama Pida Pede No, I don't let we lock up my new ma erago, Labiro, one country, Pede, or every say the ball. Every say the ball, leave you bomb, a paga, chinando. I was wrong. When you know, then tired. That's all. Jishu have bone season, so be it all. Lunin and land neighbors, you own. Do tema. When you know near you tired, that's all by shit. Juno, Papiano, no? To do it upon night. Nyampinya will be the winning. Jansi does son and not that you'll be the winning. Tara Piao, the John of the Bog will be the winning of the Todu Boma. Gain what domu lay me. A luda latte camo lusa di the camera to a three son tare, Philippine Nitsakunema. A day bega. Payaye pitchin, the go nyan pinya bone season, a yichin alo to Sontar at the result. Sontado jang to ha, Luda de Tesatini and Nanini. D
Dabime tu ye sanda sompia chego, one can jingo, apaga, tita bibi, pite tre, any luzatin in a labiro atashime, yishu a poma, winyendo, paya winyendo, any paya winyendo, yishu go babino, paya, paya pina, paya aswan, paya tide chowder, the bogu to be de, any winyendo be de, the chamlo yishu got to be de, naha de, na lulu, nabama matane, bu, yon nasaku. Yeshu Gale Namankan Sodiga, Kamido, Pudo, Mudo, Mugo, Tado, the Min Yeda, Pu E. Mimi Alo, Lia, Abe, Mugu, Yama, Puna. I can do nothing. Ta Yeshu Wankana. Namankan Sodiga, Tumale, Mu. Kamido Tama, Kamido Tana, Minamiago, da, Tado, the Iloka, Ma Pude. Mimi Alo, Alia, Na. ပြုတ်နိုင်ငါဟာနဲ့ငါဘာမှမလုပ်နိုင်ပါဘူးလို့ယေရှုလေပြုတ်နိုင်ရဲ့သားနဲ့ငါမလုပ်နိုင်ဘူးလို့ပြောစရာအကြောင်းရှိပြုတ်နိုင်ရင်ပြုတ်ငါငါလုပ်နိုင်တယ်လို့သူပြောမှာပေါ့အခု I can do nothing လို့သူပြောတာဟာသူမတတ်နိုင်အောင်မတတ်နိုင်ဘူးလို့ပြောစရာအကြောင်းပဲရှိတယ်ဒါဆိုသူဘုန်းဆွန့်ထားတယ်ဖိလိပ္ပိ2:9 တန်နိုင်ရဲ့သားနဲ့ကွာသူမတတ်နိုင်ဘူးလို့တကွက်ချံနိုင်သူလိမ်တာပေါ့သူလိမ်ရင်အပြစ်ရှိတယ်အပြစ်ရှင်အပြစ်သားအတွက်သိပြီလို့မြင်စံချိန်မမီတော့ဒါဆိုရင်သူဘုံစွန့်ထားတဲ့သေးချာတယ်ဒါပေမဲ့သူဘာဖြစ်လို့သူ့အထက်ကနမိတ်လက္ခဏာဖြစ်လဲဆိုတော့သူ့ရဲ့ဆုံးဖြတ်ချက်ကိုအစတည်းကတည်တဲ့အတွက်ဝိညာဉ်တော်ကိုတင်ထားပေးတယ်ဟောခုနစိတ်တဘောလေးမျိုးရှိတယ်ဗိသိက်စိတ်တဘောလေးမျို
ကိုယ်တော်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 ကိုယ်တော
ငါဒီခမီးတော်ကိုခမီးတော်ကိုရီမရဲ့မိန်တော်မှုတကိုထောတူတော်ဒီမယိမ်မိကြထောကြောင့်ယေရှုကတင်တော်ဒီလူသားကိုမြောက်ထားတော့အခါငါဒီအီမီတော်သူဖြစ်ဒီကိုလကောင်းငါဒီကိုလိုလျောက်အဘယ်မှုကိုမှမပြုတ်ပဲငါခမီးတော်ဒီငါအနေပေးတော်မှုတိုင်ငါဟောပြောဒီကောင်တင်တော်ဒီတိကျလိမ့်ငါပြောတာအလုံးအဖားစီကကြားလို့ပြောတာငါပြောချင်တာငါမပြောဘူးဘာဖြစ်လို့လဲဆိုတော့တဲ့တနေ့ကျရင်မင်းတို့ ငါ့ကိုမြောက်ထားလိုက်မယ်ငါဟာငါတကူနဲ့ငါပြောတယ်ဆိုရင်ငါ့ကိုတင်လို့မြောက်ထားလို့မရပါဘူးအဲ့ဒီချိန်ကျရင်ငါအီမီတော်သူတကူနဲ့နေရင်သူ့ကိုမြောက်လို့မရဘူးသူ့ကိုတတ်လို့မရဘူးသူဘုံစွန့်ထားတဲ့လူသားတက်တက်လူအတွက်တည်ပွတ်ပွတ်လူအသွေးသားကိုလာယူထားတယ်အဲ့ဒီခါမှာအဖကကျင်တယ်လို့သူ့ရဲ့နှလုံးသားအပေါ်မှာကျင်တယ်လို့ဘိသိက်ခုနလေးမျိုးပေါ်မှာ နှလုံးသားမှာကျင်တယ်လို့ဝိညာဉ်တော်ရှိတယ်အဲ့ဒီဝိညာဉ်တော်ကသူ့ကိုကယ်လိုင်းပေးတယ်ဝိညာဉ်တော်ကလူတယောက်အနေနဲ့လူတယောက်ရဲ့အသက်ရှင်ခြင်းမျိုးအနေနဲ့အပြည့်ဝဆက်မက်လောက်တဲ့အခါမှာအဲ့ဒီဝိညာဉ်တော်ရဲ့လောက်ရကအဖရဲ့လောက်ရအဖြစ်သူ့ထဲကစီးထွက်သွားတယ်တကယ်ဆိုရင်ပထမအာရဟံအဲ့ဒီအသက်ပင်ကိုအဲ့ဒီလိုမနေရပေးခင်ရတယ်အဲ့ဒီပထမအာရဟံနေရမပေးခင်ဒါကြောင့်နောက
sendoare. Pertama ada nama thong lo saran si sendoare ti doare. Cenderu lebe ti de. Now so ada na thong biro eri na thong ne the body si den doare. Cenderu apa juga pete na thong ne the body tu tema pete. Tetapi air tema cenderu pete di dalam kasih baby so eri pichin a cenderu pichin. The song to Gali, Lochina Lemelo, Piochina Lemelo. That two won't can daddy and Magutema. Do the Adian Pianchola and Magusatoma. Pay chain Lelo, the better he got made it. Then a Jesu Pianjore. The mother Pambi, a young new train, New Gala Yabuza Menu theatre. Luda Jola, make a car giant, Papa Baba, and the Miller can up him. That's when the Bob Bob let the Gawa dine down in. โทอเฉยนายกูกาตุเสร็จเปียวขมี้รอมาตะบะเปดุญามติก้องเกตมะญามติตาโรแลมติมติบูโลเปียวราหาติยะทาเนกวยเวทารามะหอ
ตี้เยอาจารย์ตะคู่ก็ไม่ติบุรุตุนอกก็เปลืองตัวไล่น่ะเว้ยだซอไม่ติบุสุดะเทพก็บ้องซีเซนส่นตาเลยพญาพ่นปะตะหลอกตูตีเลยไอ้เฉยมาไม่ติบุโลเปล่าอ่ะไม่ติบุเว้ยว่าซอลูตั่ตีไปบ่ผิดอะเป็ดสิโลไม่อยากตะจังมะโลเอ้ยนี่นำหน้าอ่อมมานี่อภากะจินน่ะไอ้สันดะอ่อมมาอภาจินน่ะดิแต่จังวุญญะนอตุมานี่ดิแต่จังวุญญะนอก็ ตุ๊แท้ก็นี่หนีไปแล้วพะยะอภัยอลุอลุไปอนอยติ้งมาสีถั่วไปเนาะแต่จ้ะตัวก็เลยอนอยติ้งสรอกก็สีตะตะมหอนะลงบาเพลอดีโลเปล่าเลยสิดาเวกก็เลยสีไม่ลองเลย anointing ရှိပြီတော်တယ်မှာကျွန်တော်ရှမွေးလာစီမလာလောင်းနေဘူးသူ့ဘာဝိညာဉ်တော်ရှိတယ်အဲ့ဒါ anointing ပဲအဲ့ဒီ anointing ကြောင့်လို့ရှင်သေးသူနိုင်တယ်ဝန်ပလေသူနိုင်တယ်ဂေါလျက်ကိုသူနိုင်တယ်ဟုတ်လားလူရှိမှထုတ်သုံးမယ်လို့ဖခင်ကတက်တည်ထူတာစီလောင်းနေဆိုသူဒီစိတ်သဘောရှိတယ်ခရစ်တော်ကဲ့သို့စိတ်သဘောရှိတယ် ไอ้สิทธิ์ตบอบมางาจินเน็ดเดอติมัติอยู่มั้ยไอ้สิไอ้สิสัวคุณน่ะอย่าวุฒุเลี้ยงอยู่ในสิอุปัสสัตตาดาส่วนดีสีจ้องมะโลอนัยติ่ผิดตัวดาบ่ฮู้ดีสิทธิ์ตบอบตาเลี้ยงมิ้วปอมมาตูกะวิญญ์นอเนเมสุเรตัตติโกโฮตูอมุรอไม่ส่องบ่าวตูเตียฮ้องนี่ดาบ่ฮู้ป่าวชิชินเปียไอ้เฉิงนองกะยิปรหิตติพะยาเน่เสร็จตวยนี่ดาบ่ายิปูซอพี่รออะ ตริษันตัดพี่แล้วตุบ่าเลุ่นนี่แหละซีปวายเลุ่นนี่ล่ะไอ้เลุ่นเลุ่นนี่ล่ะโกวันษาโกจ้องนี่ล่ะแต่แม้พระญาจินน่ะตุ๊ยะนำลงตาสันดะตุ๊ยะนำลงตาอาจารย์สีอ้าลงพระญาเปลี่ยนพี่รอจินน่ะตุแล้มาแล้พระญาโจตีเลยแต่แม้แล้โลเปลี่ยนถุเหมือนโซแล้ถ่าเหมือนโซแล้พระญาตีเลยอ้าอาเนจะอาเนจะดอกสิบิเม้จ้างษาดิโลมัดตันเตนเน่ ไหติลูอุริยะရဲ့မယားဘာတရှိပါအမှုမှလွဲပြီးတော့ဒါဝိဒ်ဒီသာရဖျားရှိတော်ဆင်းလုံးဆုံးဓမ္မရာဇဝင်ထဲမှာဒီလိုမှတ်တမ်းတင်ပါရှိတယ်။ဒါကြောင့်ဖျားကအဲ့ဒီနှလုံးသားပေါ်မှာသူရဲ့ဝိညာဉ်တော်ကိုတင်ထားတယ်။အဲ့ဒီရဲ့အရာကတကယ်လူ public ရှင်မှာထုတ်ပြဖို့အတွက်ရှင်မွေလာနဲ့ဖျားသက်တည်ထုတ်ခိုင်းတယ်။အဲ့ဒီစီရောက်လာမှာအဲ့ဒီဘိတ်သိက်ပေါ်လာတာမဟုတ်ဘူး။အဲ့ဒီဘိတ်သိက်ကအဲ့ဒီနှလုံးသားကရှိထားတယ်။ ဒါဆိုရင်ကျင့်တော်အခုဒီဘိတ်သိက်စီပေါ်လိုက်ပြီ၄ပေါင်းတက်ကဲခုနကဏ္ဍနေပြန်ရှင်းပြပထမမူရစီက900ဒုတိယမွေတော်တစ်ချဘူက900မွေတော်ကြံက900အောက်စုတစ်ခုတစ်ချဘူတစ်မျိုး900ခမီးတော်တားတော်တန်ရှင်တော်ဝင်နေလားဟုတ်လား အရာဝတ္ထုလေးခုနဲ့စီပေါင်းလိုက်တော့5-in-1၅ပါးတပါးဖျားကျွန်တော်မပြောဘူးနော်5-in-1ပဲပြောအော်ပြီလားအဲ့တော့တချို့အွန်လိုင်းမှာကြည့်မယ်လေကြည့်မဲ့ခါမှာဟိုလိုက်တူပြီးတော့ပြောတာမဟုတ်ဒီမှာဒီမှာကိုရှိတယ်5-in-1အဲ့ဒီအနွိုင်းတင်းကိုကြည့်လိုက်ဒါဆိုကျွန်တော်တို့မှာရှိတဲ့အနွိုင်းတင်းက5-in-1ခရစ်တော်ထဲမှာရှိတဲ့ ငါမျိုးကျွန်တော်ထင်ပါရှင့်ဒီကျွန်တော်ခရစ်တော်ထဲမှာအဲ့ဒီငါမျိုးနဲ့သူထပ်ပြောလိုက်မယ်ဝိညာဉ်တော်ပါပါသေးတယ်ခမီးတော်ပါပါသေးတယ်ဟုတ်လားဘာပြောလို့လဲ7 spirit လို့ပြောလို့ရတယ်ဟုတ်လားဝိညာဉ်ခုနပါမဟုတ်ဝိညာဉ်ခုနဆောက်နော်ပြရိကျမ်းမှာပြောမယ်7ဝိညာဉ် ဝိညာဉ်တော်ခုနပါလားဝိညာဉ်ခုနပါနဲ့ကျဲခုနလုံးเนาะအဲ့ဒါကအဲ့ဒီအတင်းတော်ရဲ့အခြေအနေကိုကြည့်ပြီးတော့အဲ့ဒီစကားကိုသူပြောတာအဲ့ဒီနာမကိုသူထုတ်ပြတာဖြစ်တယ်ကဲဒါကြောင့်မလို့ခုကြည့်ဒါကြောင့်မလို့အခုကကျွန်တော်တို့ကခရစ်တော်ကိုကယ်တင်ရှင်နဲ့ယုံကြည်လက်ခံတဲ့ခရစ်တော်အသက်ကိုရပြီဆိုရင်အဲ့ဒီခရစ်တော်ရဲ့ anointing ဘိတ်သိက်anointed ဖြစ်သာပြီးသားအရာကကျွန်တော်ထဲမှာရှိနေပြီလား ဒါဆိုရင်အဲ့ဒီစိတ်သဘောမျိုးအဲ့စိတ်သဘော၄ခုအတိုင်းကျွန်တော်ကိုဖခင်က
piang lobi male, Jonoga pitchin as an asia. Then pitchin, I got them pitchin on my bionet. Do pick carry out them pitchin, will ye? Do pick carry out them meow jibubes, Lore. Or do pick carry out them meow jibiro, desire she, some pitchin as an asin, piang lo maga do. Enjoy lo ya maga, Jeno. Babu enjoy lo male, go lojin lao la enjoy lo damn hole. Kalili dear about lojin lao la down arm hole. เงงๆร้องก็เราตองชินตองหมดเนาะだใบแม้จนเราเอนจอยเลยอ่ะแม่ยาก็ตูผิดสิชินเนี่ยอย่างเอนจอยเลยอ่ะอะไรคําว่าจนเอาแท้มาตูก็เลยไอ้เราก็ผิดสิだส่วนจนเราตบอตูยาแม่ยาก็ไอ้ล่ะだส่วนเตี่ยวชิ้นสีแดงก็ไอ้เราก็ตบอตูพี่แล้วมีเว้พุผิดตะโลอสุผิดเดจนเราเนี่ยบอดี้ผิดเดขันธ์กูญีกูเนี่ยป้องผ่อชิ้นมาไอ้ anointing ဆိုတဲ့သဘောမှာကျွန်တော်ကသဘောတူရဆိုတော့တခြားမလို့เนาะအဲ့ဒီ Ugang a crypto pita, Nico chin the bottle at them, Daga season, Paul and them. Eddie Ateno of Yachisa Eddie Adan Tega Tala, Ewa, where to let him. But do go lemetabuloso Adan at Yanga Pinny, that may marry go, ye should lemetabu. Adan yet at that go, Mayaban and look a season and load the appraisal go, crypto lemetaba. Crypto letter me through me at the Nosuraga. Crypto yet take a teller at the crypto yet canago. Crypto yet a you a wimpy de Iwako at the letter. Avena Anima to Gamuilo Ginadi de Kama. Narugo crypto night is a baited bidom to go to Gapia the campaign. Told the can I me where to be told the can at the state of winning DP. Narugo, Bete Pido to Muga, they know the Tashin of Mudo Pia Lema, Bete go Kayado to Napichai. That's all Eddie Bete the Boha Ditema Shini. A Pianga Duga, Tapido Tondin Ziamlo La on Duga, a Tegani Teme. A Debega, Siamlo Rago Piramo Bene, Ditema Tondin Mulo Chingo Nidanguga, the Nilega or Uma Bidlo, Siamashine, Ditega, no Zoreka, at that day. Eddie at that. Ancient man knows on the Akama to Melopedo. Tamat Halo da, lowing at the way. Time may detema she at the dia will let Kanekaja to ga, who see a machine or loom machine or two tema. They beg a tega, a gem at Tontenil, a chain yet Tontenil. Ari Tonten Jigo Kayana to Chinin Pianbiro, bound in Akama to ga, the bottle Rekama Piajin. Ari Kama Kunalo, oh. The Kuya Ada Jen, the Kuya Ada Chedo, Matubu, Lemma Ada Chen, and Letta Ada Chen, Matubu, Araguro, Quetcham, and Biro, the Bodu, Samuel Lopur, and Durabo, Arima Suji Zuquadore. No? Tuga, Tuga Tiotani Lulamea, Alone Sessan, Elem, Sura, Siale, Holo Yale, Nigo, the Bomane, Ponte Mochet. Amen. No? Daga anointing at the Bom. The Chamulo. Every say the boss she about my anointing as she. Every pounding she will my anointing at Chishani. You know, gunking up Payaga, Lucy go, do yet pitching go, do yet tenants, do yet the bow of Kansas in Chenakam. Dugana, do go to Chomblaya. Do go to see in the net Chomblaya. Dama, Luli Lekanoya. Yishu crypto say the ball object to God, crypto at Tedeman Lani, your Louis go to the Sessa. So Apogan is similar. Chenuruga leve, every Payashi Pian Tuabo do it. Every Payashi Pian Tuabo, so there come, Kuna Tuna Tose, and not by Mapado, Janome Matalada, no? Tumia Tose, Tose Liani Padakama. Tuga. Payaga Yishu Crypto up here, General Sigo, young man. General Le Payasigo, but do up here, Domiso, Yishu Crypto up here, Piantom.
变多嘛看嘛就能露腰了嘛那么不就能 enjoy 露腰没腰的啊被在洗剃他人培养个路里过剃对比路里过得对比而哦而你被在洗压他的度个啊对看那个变温没啊看嘛那从生个不是难打吧阿妹难打吧阿妹嘛来度啊腰痛啊哭罢了အဲ့ဒီအရာဝတ္ထု၅ခုထဲမှာမွေသောနန္ဒာတိဟူသောနတ္တစေမွေသော၅ခွန်ကာလပန်စေစင်ကြယ်သောလောဘန်စေပြီးရင်သူနောက်ဆုံးမှာစာကဲအသိစိတ်မပြောတော့နော်နတ္တစေကာလပန်စေဟာအပင်ကနေရမွေသော၅ခွန်ကဒိဋ္ဌံကနေရဟုတ်နော်ဒါဆိုရင်ကျွန်တော်ကဖျားစီကိုယေရှုခရစ်အဖြစ်ပြန်သွားမယ်။ဒါဆိုယေရှုခရစ်အဖြစ်ကျွန်တော်ဘယ်လိုဝန်ခံမလဲ။ဖျားကတော့ယေရှုခရစ်စိတ်သဘောနဲ့ကျွန်တော်ထက်မှလာနေပြီ။ဟုတ်ပြီကျွန်တော်ကယေရှုခရစ်ရဲ့စိတ်သဘောနဲ့ပြန်ပြီးတော့သွားမယ်။အမွေးနန္ဒာနန္ဒာပေါင်းပူဇော်တဲ့အမွေးချန်နဲ့ကျွန်တော်သွားတော့မယ်။အဲ့လိုသွားတဲ့အခါမှာခုနအပင်ကနေရတဲ့အမွေးတစ်ခုနဲ့ငါးကနေရတဲ့အမွေးတစ်ခု။ဆိုအပင်ဆိုတာကဘာလဲဆိုတော့ယေရှုရဲ့မျိုးစေ့အသက်တာ။အပင်အသက်ပြီးတော့ငားဆိုတာကတိရစ္ဆာန်ဆိုတာကကျွန်တော်တို့ယေရှုကတိရစ္ဆာန်အနေနဲ့အပူဇော်ခံပြီးတော့အသေခံပေးတယ်ဟုတ်နော်တဘဝပဲရှင်တယ်တိရစ္ဆာန်အနေနဲ့နွားစိတ်တိုးဂျိုးခိုကျွန်တော်ရဲ့အပြစ်အတွက်အသေခံပေးတယ်အသေခံပြီးတော့ तू ကထမြောက်တယ်အသေခံပြီး तू ကတိရစ္ဆာန်အနေနဲ့တသက်ပြီးသွားပြီတိတ်ပြီးသွားပြီနောက်တစ်မျိုးကြတော့သူကအပင်ရဲ့တဘာဝကြတော့သူကမျိုးစိကြတော့ဘယ်နှကျင်းတည်တည်ပြန်ရှင်ဒါဆိုယေရှုရဲ့ဖြစ်နေခြင်းတွေကိုကျွန်တော်ကလေဆွဲလန်းဖို့ပဲ enjoy လုပ်ဖို့အော်ကျွန်တော်ကဒီလိုဖြစ်စဉ်တပင်းနေပါဘုရားအရှိမကြည်နပ်အောင်ကျွန်တော်ပြန်သွားမယ်ဆိုအဲ့ဒီဆုံးဖြတ်ချက်အဲ့ဒီဆန္ဒလည်းလိုတယ် anointing နဲ့တော့ကျွန်တော်စီကိုဖျားလာပြီဖျားကျွန်တော်ကိုလက်ခံကျွန်တော်ကိုကြည်မဲ့ဒါဆိုဖျားစီကိုကျွန်တော်ပြန်မွေ့လျော်ရမယ် enjoy လုပ်ရမယ်အခါမှာနန္ဒာပေါင်းမိရှုနန္ဒာပေါင်းမိရှုဟာယေရှုရဲ့နေ့စဉ်မျိုးစေ့ကဲဆိုနေ့စဉ်အသေးခံမဲ့အသက်တာနဲ့အပြစ်ကင်းသွားတဲ့တိရစ္ဆာန်ရဲ့တည်ပြီးခြင်းအသက်တာအဲ့ဒီအသက်ရှင်ခြင်းအားလုံးဟာယေရှုကတခါတည်တယ်ယေရှုကအချိန်ချင်းတည်တယ်ဒါဆိုရင်ကျွန်တော်ကယေရှုရဲ့သဘောကိုကျွန်တော်ကနေယူတင်ဝတ်ဆောင်ဖို့ပဲအဲ့ဒီသဘောကိုကျွန်တော်ဝန်ခံခြင်းပဲ sendership အဲ့ဒါကိုမြင်ပြီးတော့ဝန်ခံမယ်ဆိုရင်ကျွန်တော်ဖခင်ကိုပြန်ကြည်နေစေယေရှုခရစ်အားဖြင့်သူဆင်းလာတယ်လို့ကျွန်တော်ပြန်သွားတယ်ဒါဆိုရင်ကျွန်တော်ကဓမ္မအောင်ဖတ်ခြင်းအဖြစ်ဖခင်ကခရစ်တော်ထဲမှာကျွန်တော်ကိုဘာဖြစ်စေပြီးနေလဲခရစ်တော်အဖြစ်ဘာလုပ်ပြီးနေတယ်လဲကျွန်တော်မြင်ဖို့လိုတယ်လေဒါမှအသင်းတော်ဟာလောကရဲ့ဆွဲဆောင်ခြင်းနဲ့မကြပါဘူးလောကအရင်ဆိုတော့ဖခင်ရဲ့နှုတ်ကပတ်တော်ရဲ့တိကျတဲ့အရာကိုကျွန်တော်မသိဘူးသူအခွင့်အရေးနဲ့အခွင့်အာဏာယေရှုတော်ကိုကျွန်တော်မသိဘူးဆိုရင်ဟိုလွယ်လွယ်လေးလာပြီးတော့ဆွဲဆောင်သွားတဲ့စာတန်ရဲ့လောကနေ့တွေကပို့ပြီးတော့အချင်းချင်းစရာရှိတယ်ပါသွားရောဘယ်ဘလောက်ထိဖြစ်တော့ဆိုအသင်းတော်မှာတော့စာတန်ပြင်ဖြစ်သွားတယ်အဲ့လိုဖြစ်သွားတယ်အဲ့တော့ဘယ်လောက်ထိပြောက်သွားလဲဆိုတော့တွားတီးရအခုသွားရမယ်နော်တွားတီးရကျတော့သူကသူ့ရဲ့အတိတ်ပဲက unceasing sacrifice နော်ဘယ်တော့မှမပြတ်ပူဇော်နေခြင်းအဲ့တော့ဘယ်တော့မှမပြတ်ပူဇော်နေခြင်းအရာကဘယ်မှာဘယ်အသင်းတော်မှာတွေ့ရလဲဆိုတော့ယောမအသင်းတော်မှာတွေ့ရနော်သူကလုံးဝမာရင်တဲ့အရာဖြစ်တယ်။လုံးဝမာရင်တဲ့အရာဖြစ်တယ်။သူ့ရဲ့ဩဝါဒတွေကဘယ်လိုပြောမလဲဆိုရင်ကျွန်တော်နည်းနည်းဖတ်မနော်။သွားတိရမြို့နဲ့ရှိတော့အသင်းတော်တမန်ကိုဤသို့ရေးမာလိုက်တော့မိရှံကဲသို့မျက်စိနဲ့၎င်းကြေးဝါစစ်နဲ့တူသောခြေနဲ့၎င်းပြည့်စုံသောဘုရားသခင်သားတော်အမိန့်တော်ကဟုတ်ပြီဘုရားသခင်သားယေရှုခရစ်ဒါပေမဲ့ယောမအသင်းတော်ကဘုရားသခင်သားလို့မတုံးမာရိတာဟုတ်လားမာရီအဲ့ဒါကလေး
ara long wa ma yin chin na yu da bi thuru ka ara we u sa pe de yesu khrist ha phaya ta mo bu thuru ka budu ta marita dilo taw ne da jam lo ari athin lo ko saka pyo ni de yesu khrist ye ami na ma ne ye chin ga mi shan ke to myesi adeibe ga tu ye myesi ga ayang taw pi lo a long ko myin ni de sit se ni de pi lo jiwa sit ne tu do chi She was a seeing Jin, she was a ninchy blighter. No, that's why Yeshu Christo ha the get to a top part of Mielon and Mienemia, Maman Maka, a ya alongo, ninchy, you don't see a man to surrender ya. Do ya ye chin? Do any ye chin see that Yeshu and Namene, the eternal ye, my own chin will be pure. The Jamlo, Payan Kinta, a mango, a bit that job me. The Jam. Any Adenoga, some malare, Locasanega, a Pirgan Adenoma, when I beat it now by ma, my engine was set Uti Doraga, Yeshusura, Marietta, a little pedal. Let's out to Biore, to Chimana de Cuside, then Chin, Chiche, Musan Jin, Yogi Chin, Tikan Chingo Lagan. Now Chin no Achino, the Ajin Chin no Achinda Tai Miajang, Golagang, Nati E. Now by ma. The girl through the alum, mari, mabi, me, mane do a chula she. Edited him. Loma upeka, do labura mobile, edited mane do a she. Uma let we near a yan a jo machine, general no mason to choose she, Philippima, Philippima, son druga, for a bet. Eddie would long my water, that we met through the get at him a fire, the get crypto would be there, but mabi malashi. From my be my iPad shit. No, I'm your mini Usan. Shama Cindy as well. Chabula Ramadi. Throga, Eddie Denon. Time me, Eddie Ponsam of Shabu. Eddie Tama Pianwene. Time me, Longa throw Tama. The Betashi. Eddie Ludashi. Tatu Pure. Piro. Toto Leng, I say, can't you know the Matiado Matongo Puzi Ching Alagao? Yotushima Puzo, Yikamusazi Ching Alagao. Proper Mahu Yoko called out the Kimbo Jezebila, the Tonto Mayan Mayan Zito, a Kongo, then the Pedo Jang, then a Pitensiashi, Jezebila Oada. Jezebila's right, a higher main map. If you let the Mai Mali, Bayeni Tema, if you let the Maya Bayeni Tema, aha. Matang gin chain tea, but do gama Davamu dare yam jula. A happy yoga akajama, Yizabina Bamra, Yizabila, Yotu Bala Napia, Yotishima Buzora, Matiado Maton, everywhere. No, a cool it a cool deep proper ma Yizabila, Yizabila, the tonto in margins with a quick. Oh no, throw to ga. Tuga mayun no a yarigo, itila lunyotema la tebi or tena. Kehobi, the gero ateno assessora ga crypto ye go. That's why Tuga aku ateno ga pama piopan commission the gason. Pioma ga ugaum pioma. Ugama ben nogobato shige. Dabi me a kuga cana golo corre ateno a two besi in ege. Through ye oa da ga through piora venata. Chanza piora. Nam Tao, through Pura Natam. Paya Pura, Mabione, Maru Pura Natam. Era, Yizabila at Duha, and Yoma Ateno. Mayan Jim Pietore. The Jamlo Lutotom Mimiaha, Papetuales or Eritua Tira Sure, Mayone Tedema, just so Mamati, just only. Jam Eritulia Mayan Chingo, Mission get the Messi Shide. Paya Taro, Yeshu Krega, a call long which issues to say blood to Ga, Jiwas with a seeing Jin, Chine, Chipiama today. No? But some look, Tuga, Banet to Desro, Shemate Satoma Lebe, Monsenema to say Latte, Pompoise Lede, Erago Sora, Erima amuse me, Eri amuse me ga a coup, Yezavila, Yonolo, Yade Sekunema, Gideza Magulan Yone. Tanya, Mayan do Owa Dago, Mosin, so they attend or Pime crypto at Tetema, Kana Gutema to a Napound Telado, a Winnie, a Pidisap Tepa, Napound Telado, Dago Tuga, Bango, so mamma. No, Ero,
Every Yariga, Papilesro, Paupiano Ateno, Pella. Ye shoes to the Sazia, Mongo, Eritema, Tasego, La Telite. No Tabi me, Eritema, no. Ah, me. Matiado made tone, Pusy Chinga, Yokushima, Puzo, Yukon, Sazi Chinga, proper Mahu, Gogo, Kodo, Kimbo, Yezavida, don't do him, Manus, the Dokun, Tini, Pido, Pinizashi. Nanda Yat and Okala, Napido, the Tudi, Mimi Matiado made tone, Nanda Yachin, no same machine. The Teno Conabama, Patama attendo, Tombaga, Pidoavi. Timmy Jivoma, Ari Tombaye, Achini, Machido, the Ditabo. Dabi met Janet Lee Bajaro, Yishu Pian Lame, a chain, D. Marionet Lee Baya Chini, a coated chini. Second coming T. D. Attendor, yeah. Let's see Pinny the Achini, a Marionet Chini, Pian Lame Tishi, Yishu Pian Lame Tishi. Also, no Kushi, a denor. But Hama Tonkuga, Pidwabi, Janoga Tingansa, you go away. Now, Leguzaro, Digani, let's see my Lashini, Kuna Marionet Attendor, or that. The Chamlo Tuga Papyrus, Tugu Matabu, Tugu Palomles, Tugu Ayana and Achata Mide, Tu the Matiado Matongu, Tododo Achingo, Nanda Maya, Dotu Dogu, Chiso, Dos Sinchino, Yosin. Aya Gatin Suraga, Taman Lute and Nayubo Abo, no, Tamam Hodaga, Luna Good Tempo. So Luna Suraga Matthew, Tugati Damet Tuama. Soro, the Mayan Ora, she did a cootati sinido. Ro, do your Mayan Chingo? Oh, second coming issue, Larati, Miniauma, Minia Echema, now so ma, dear Tenogo, Baduga, Piacimeso, to eat Tata Mido good at the dummy, not in a long jacob, Sisiromudo, to Pichango, to got Andy Christ, I did not tell him, and I saw that. No, through with them. Piano Tassiamlo, Critter on Losiamlo. Ero to the DP, eh? No? Nalunchako, Sisidom of Pijango, Todo Abbe, Catino, Ateno, Diazami, Teno, the ATB, Cheno, Achene, and Jobugo, and Pimi. To Mesa, Dati, as you go, you do, Tudo, Cowado, Cordinini, Sada in Nedo, a Yahoo, Cowado, a Yado go. Machuan, Tomesa, Dati, as you go, Mayu, Jendo, Tatira, Mio Dado, Gungaso diga. The cho, this I see me do see. Jezebelaga, Eliago, Tame, no Pura, oh, or Elia Tabine, Emma Eliaga, Nidore, Gurore, Guro de Geno de Altevesi, Maho, Conatown Chandi, Elau Pura. No? That's why every attendor need to every time I leave, pay out one kind of issue. That may miss a day through your money. You go and say you need to go raw at the time. No, you know, 30 down your down. I saw the guy, they know the other young Allah the down second to the deep baby. Allah the down second coming. Larry at the minute this I see about it. Tomorrow, Chada won with the long up for Mangamate, a chin to the army, a soldier, not a chin with chin, Camido, the Nga Pido, a quim pido mugado, Lumiorugo, also Zichenga, Tudogo, not the quim baby. Every chin you go army to a millennial Nitan Kalama, also the Ludanzama power Kunshia, every a quick anaya. Rob Lumiogo, also me. No, Salan Nitema, Lumio, Tambi, the Digo, also met a quingo, Yishu Yad, Yishu ha, told him kid. That's why, D. Mayan no Ateno, Totira, Chini, Jizabila, don't teach Alma, do ye, they see a Yugo Majubene, do ye Nene, Mayan Chen Yago Majubene, this Ashibro Chan Kere, Conatown, Uma Bime, D. Duriga, Papsha Meleso, ye, also J. Ludanzama, Power Kushi. Tan Landan Kayame, Suraga, Totin ha, Two would take that command, Lenda Gayare. Tori Mayu in Lenda Netuga, Nene Batin Jangare. That's why a day bega, also Jane a quick anand to do, Landango Gayame, Miugu, Quepia together, Quepia Lemi. Motau Jego led to Anga, baby. That's how many Nigunajan of you. Motau Jebe Chima Bora Lenzo.
Takang lombi, lude blow, ape yon, the etching. Falsely pinning at chamber. No red to be a motor chamber. Mamma GJD, my ancient, then no social daughter. Tapi me every time I lapse in it, how many do got motor chamber, he should go near. The near pit, she sounds in. Ape yon, the red do we got. Mamma, motor chamber. When you know the dinner of Bedominongo, Javazi. That's what the riot did not achieve today. Tagari, oh, to know Lila is out, Tema, to at Tamanjong, the get Pippa Kere, Eddie at the notch in it, less she than she needed Pippa in it, and do, Piro Chanza and Lepian Biro Chain to Biro Pion Hare Yan. No, as soon as we can be done. I know, as soon as you need. General attend or assessor of General Tamashino, no, Kakaka Shibi, everybody the ball which are not the ball to be all attend or sit Usang de Ugang Alma, Seminaria, General Ga, Pepe da Yadiva, this as she Yadiva. General Poma, she did pay days with a crypto, say the ball tapoma, General Wan Kama. That's when Kuna Mayonet Yari, Miashini, now some Kalati Lani Oma. That's when General Ga Pine Chatay, no. Mine yaitem a pepper that I yet did got this as she is way. Generally, a quiana palace or a woe, general Nadia. Yashin County Pivasi.